Amen. It is general in a sa. She has a hobby general. A cooler de she lets him a she the Ganzai she the Ganzai. The Vesco extension of 20 so your wife Peter the Mamma Joro hobby. Tinganzali Masaki, general YouTube channel level subscribe loyalty with subscribe look Havia. ကျွန်တော် channel ကနေ video တက်တင်နေသိရှိအောင်လို့ဘေးက note ခေါင်းလောင်းလေးကိုပါနှိပ်ထားပေးပါဟုတ်ပြီဒါဆိုရင်စလိုက်ရအောင်ကဲအချိန်မှာစပြီးရေးရအောင်ကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်မှာကျွန်တော် file တစ်ခုအတစ်ဆောက်မယ်ဆိုရင်ခုနရှေ့ lesson မှာကျွန်တော်ဒီကျွန်တော်ရဲ့ desktop က folder ကိုเนาะကျွန်တော်ရဲ့ desktop က folder ကိုကျွန်တော် VS Code ထဲကိုကျွန်တော်ထည့်ပြလိုက်ပြီเนาะဟုတ်နော်ကဲပြန်အဆိုင်ပြန်ပြောပါမယ်ဟုတ်ပြီကျွန်တော်ဒီမှာ folder တစ်ခုကိုအရင်ထည့်ဝေလိုပါတယ်အဲဒါကြောင့်ကျွန်တော် open folder ဆိုတာနှိပ်လိုက်ပါ open folder မှာကျွန်တော်တို့ရဲ့ folder တစ်ခုကိုယူလိုက်ပါကျွန်တော်ရဲ့ desktop က all in one programming ဆိုတော့ folder ကိုယူပြီးမှကျွန်တော်တို့ select folder ကိုနှိပ်လိုက်ရုံနဲ့ဒီမှာရောက်ခဲ့ပါပြီကဲရောက်ခဲ့ပြီဆိုရင်ကျွန်တော်တို့မှာအရှိဆုံးက new file တည်ယူမယ်အဲ့ဒီမှာ file နေယူမယ်ဒါ folder ပေါ့နော်ဟုတ်ပြီအခုက file ယူမယ်ဆိုတာအမှဟုတ်ပြီပထမဆုံး file နာမည်ကအဲ့ဒီမှာ intro that's what that's လို့ပြန်မှာ that's.php sorry အဲ့ဒီမှာဟုတ်ပြီthat's.html ဟုတ်ရောဟိုကကျွန်တော် test အကြောင်းပြောမှာthat's ကောင်းဖြတ်လိုက်တော့မှာဖြတ်မယ်ဆိုရင်မှာ rename ရှိနော် rename ရှိပါတယ်ပြီးရင် delete လို့ရှိပါတော့ကျွန်တော် rename ပြန်လုပ်မယ် intro ပြီးတော့intro တော့ html ဟုတ်ပြီ intro ဟုတ်ပြီကျွန်တော် html ကိုရေးမယ်ဆိုရင်ဒီ VS Code မှာကျွန်တော်နည်း regular ပါတယ်တော်တော်ကြီး regular ပါတယ် VS Code မှာရေးမယ်ဆိုရင်ကျွန်တော် exclamation mark ကိုရေးလိုက်ရမှာမယ်sorry exclamation mark ပြီးလို့ရှိရင်ကျွန်တော်အမှားတလို့ပေါ်လာပြီဟုတ်ပြီနော်အမှားတလို့နှစ်ကြောင်းလေးပေါက်လေးနဲ့ပေါ်လာပြီဆိုရင်ကျွန်တော်အနာခောက်လိုက်ရမှာမယ်အမှား auto ရေးပြီးသွားပါပြီဟုတ်ပြီကျွန်တော်ဒီကောင်ရှင်းပြပါမယ်ဟုတ်ပြီဒီဘောဒီကောင်ကျွန်တော်စာရှင်းပြမယ်ဟုတ်ပြီဒီကောင်ပါပါဆိုရင်doc တိုက်ဟုတ်နော် exclamation mark ပြီးလို့ရှိရင် doc တိုက်ပြီးတော့ html ဆိုတော့ရှိထားပါတယ် doc တိုက်ဆိုပါလို့ဆိုတော့ doc ဟုတ်နော်ဒီရှယ်3လုံးဖြစ်တဲ့ doc ဆိုတာ document ပြောပါ document type html ဆိုမှရေးထားပါ document type ဟုတ်ပြီနော် document ဆို file မျိုးစားပြောပါနော်ဒီ file မျိုးစား html file မျိုးစား html စာတာ file မျိုးစားဖြစ်တယ်ဆိုတော့သူကကြီးညာပေးတဲ့တဘောပါပဲ declaration လုပ်လိုက်တာပါကြီးညာပေးလိုက်တာပါဒီ file ဟာဆိုရင် html file ဖြစ်တဲ့ဆိုပြီးတော့သူကကြီးညာပေးလိုက်တာပါ doc ဆိုတာ document type ပါနော် document type ပါဟုတ်ပြီကျွန်တော်ပြီး html ကျွန်တော် comment ရေးမယ်ဆိုရင်ကျွန်တော်less ဟုတ်နော် creator ရေးပြီးရင် exclamation mark ပြီးရင်တို့ဟုတ်ပြီနော်အနှုတ်လေးပေါ့နော်အဲ့ dash လေးကျွန်တော်ချလိုက်ပြီဆိုသူကပေါ်လာလိမ့်မယ် dash လေးထည့်လိုက်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်က comment ရေးမယ်နော်ဒီကောင်ကဘာမျိုးဒီစာကြောင်းကဘာပြောလဲဆိုတော့ document အမြင်ဒီ document type ဒီ type okay document type ကိုပြောတာပါပြီးရင်မှာဟုတ်ပြီဒီကောင်မပါလဲကိစ္စမရှိနော်ဒီကောင်မပါဘူးဆိုရင်လည်းဟုတ်နော်doc တိုက် html ဒီစာကြောင်းလေးမပါဘူးဆိုတော့ကျွန်တော် error မတက်ပါဘူး run လို့ရပါတယ်ဒါပေမဲ့ပါဝါပို့ခေါင်းအောင်ပေါ့နော်ဟုတ်ပြီကျွန်တော် html စာရေးမယ်ဆိုဒီမှာ html ဒီစာကြောင်းလေးစာရေးပါတယ် html ဆိုမှာ html land ဆိုဟုတ်ပြီနော် html နဲ့စာရေးပါတယ်မှာ html open text ပြီးရင်မှာ close text ပါဟုတ်နော် open text close text ဒီကြောင့်အဲ့နှစ်ခုပေါင်း open text close ဒီ open text နဲ့ဒီ close text ပေါင်းမှတူပါ element တစ်လုံးပါဟုတ်ပြီနော် html element ဟုတ်ပြီ html element ထဲမှာကျွန်တော်ရဲ့ header ဆိုတဲ့ element တွေပါမယ် body ဆိုတဲ့ head ဆိုတဲ့ element တွေပါမယ် body ဆိုတဲ့ element တွေပါမယ် head ရဲ့ head လဲ open text close text body ရဲ့ open text close text ပါတယ်ဟုတ်ပြီအဲ့ထဲမှာကျွန်တော်တို့ meter ဆိုတဲ့ meter တိုက်လေးပါနော်ဒီကောင် html element လေးပါ attribute လေးပေါ့နော်ဒီ html attribute လေးရေးပြရမယ် meter ဟ
ဟုတ်နော်ဒီမှာအဲ့ထက်မှာ lan equal en ဆိုပါတော့ lan ဆိုတာဒီကောင်က language ကဘာလဲ English ဆိုတာတဘောပါ lang lan ဆို language ကိုပြောတာပါ okay တော့ comment ပေးထားပါမယ်ကျွန်တော် comment language ဟုတ်ပြီနော် language ကိုပြောတာပါ en ဆို English ဟုတ်ပြီနော်ဒီ en English ကျွန်တော်တို့ရဲ့ programming စကားလုံးအကုန်လုံးက English အခရာနဲ့မှာရေးတာဖြစ်တော့ကျွန်တော်တို့ English အကြောင်း English ကိုရေးတာပါဟုတ်ပြီကျွန်တော် head ထဲမှာပါတယ်ထဲမှာဒီ head ထဲမှာကကျွန်တော်ဒီလို meter ဆိုတဲ့ attribute ရေးလို့ရတယ်အဲ့တော့ title ဆိုတဲ့ element တွေရေးပြီးပြီးလို့ရှိရင်ကျွန်တော် link နေပါတယ်ဒီမှာချိန်လို့ရပါတယ် JavaScript link တို့တခြားနောက် file တစ်ခုရဲ့ link တို့အားလုံးဒီမှာချိန် head ထဲမှာဟုတ်နော် head element ထဲမှာကျွန်တော်ထည့်ရအောင်ဖြစ်ပါတယ်ဟုတ်ပြီကျွန်တော်မှာခြာဆက် UTF-8 ဆိုတာပါပြောခြာဆက် UTF ခြာဆက်ဆိုတာက character ပါခြာဆို character ပြောတာပါ character set character မျိုးစားဆိုရင် UTF-8 အုပ်စုပေါ့နော် set ဆိုတာအုပ်စုပေါ့ပါပြောမဆိုရင် character အုပ်စုပေါ့နော် character အုပ်စုကဘာအုပ်စုလဲဆို UTF-8 အုပ်စုလို့သူကကြေညာပေးတယ်ပါတယ်ဘာကြောင့်လဲဆို UTF-8 ဆိုတာကကျွန်တော် Unicode တွေနဲ့အခုကျွန်တော်တို့မြန်မာစာတွေကျွန်တော်ဒီ web page မှာမြန်မာစာနဲ့ဖော်ပြချင်တဲ့အခါကျွန်တော် UTF-8 နဲ့ရေးရပါတယ် UTF မြန်မာစာနဲ့ပိုင်းနဲ့ရေးလိုက်ပြီဆိုရင်ဒီကောင်က auto ပေါ်ခဲ့မှာပါမြန်မာစာနဲ့ဆိုဒီကောင်က UTF-8 မထည့်ထားဘူးဆိုရင်မြန်မာစာရေးလည်းမရပါဘူးစောက်တူပေါ်နေမှာပေါ့နော်Unicode တွေဒီကောင်က UTF-8 ဆိုတာ Unicode တွေကိုမှန်စီပါတယ် UTF-8 ဆို Unicode ပေါ့နော် transform format ထင်တယ် Unicode text format ဟုတ်တယ်နော်ထင်တာပဲဟုတ်ပြီကျွန်တော်ဒီကောင် UTF အကောင် Unicode အကြောင်းတော့မနော် Unicode ပေါ့နော် Unicode တွေကိုဒီကောင်က transform လုပ်ပေးရဟုတ်ပြီကဲအဲ့တော့ဒီကောင်ကလိုပါတယ်ဒီကောင်လည်းလိုပါတယ်နော်ကျွန်တော်တို့လိုတယ်လုံးဖြတ်စရာမလိုပါဒီကောင်လည်းအကုန်လုံးထည့်ရေးထားလိုက်ပါ parameter name viewport contact အကောင်ဘာပြောလဲဆိုတော့ name ဆိုတော့ viewport ဒီကောင်တော့ဒါအဲ့ဒီမှာတူရဲ့ structure တွေပါ viewport ဆိုတော့ကျွန်တော်မြင်ရမယ်ဟာပါနော်ကျွန်တော် screen ပေါ်မှာပုံနေမဲ့web design တွေပေါ့နော်ပြီးလို့ရှင်ဟို weight device weight အကောင်ဘာပြောဆိုကျွန်တော်ဖုန်းရနဲ့ဖုန်းနဲ့ပေါ့နော်ဖုန်းနဲ့ကြည့်တဲ့အခါကျရင်ကျွန်တော်ရဲ့ web page မှာရှိတဲ့စာသားတွေပါရအားလုံးညီနေအောင်နည်းနည်းပြောဆိုရင်နည်းနည်းအန်ကိုက်ဖြော်ပေါ့နော်ဒီလို PC laptop computer တို့နဲ့ကြည့်လို့ရတယ်ပြီးရင်ဖုန်းတွေ tablet တွေနဲ့ကြည့်လို့ရအောင်ဒီကောင်လေးထည့်ပေးရပါတယ်အဲ့ဒီကောင်လေးထည့်ထားမယ်ဆိုရင်ကျွန်တော်အနေငယ်တော့အန်ကိုက်ဖြစ်နေအောင်ပေါ့နော်ဟုတ်ပြီအဲ့ကောင်လေးမှာပါလေကိစ္စမရှိပါဘူးဒါပေမဲ့ထည့်ရတော့ပိုပြီးကောင်းပါတယ်โอเคဟုတ်ပြီကျွန်တော်ပထမဆုံးရှိမယ်ကဲကျွန်တော်ခုပထမမိတ်ဆက်ပြီးမှာheader တွေပါကဲဟုတ်ပြီကျွန်တော်ဒီကောင်တစ်ချက် run ကြည့်အောင်ကဲဟုတ်ပြီကျွန်တော်ရှေ့တင်ခန်းစာမှာကျွန်တော်ဒီ extension မှာ live server ဆိုတာကျွန်တော်တို့ install တင်ခဲ့ပြီเนาะမှာ live server မှာ live server ဟုတ်ပြီเนาะ live server install တင်ခဲ့ပြီဟုတ်ပြီကျွန်တော်တစ်ချက်ကြည့်အောင်အဲ့ကောင်ကိုကဲမှာကျွန်တော်တို့ရဲ့ဒီ VS Code screen ပေါ်မှာကျွန်တော် right click ထောက်လိုက်မယ်เนาะကျွန်တော်ရဲ့ VS Code screen ပေါ်မှာတိုက်ရဲ့နေရာမှာထောက်လို့ရเนาะ right click တစ်ချက်ထောက်လိုက်ပါ right click အဲ့မှာ open with live server ဟုတ်ပြီเนาะတွေ့เนาะမှာကျွန်တော် VS Code မှာကျွန်တော်တို့ extension မှာ live server တွေ open in browser ရဲ့အကုန်လုံး down ခဲ့ပြီ install တင်ထားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာဒီ VS Code screen ကြိုက်တဲ့နေရာမှာ right click ထောက်လိုက်ပါဟုတ်နော် right click ထောက်လိုက်မယ်အမှာ open with live server ရှိပါတယ်ဟုတ်ပြီအဲ့ကောင်တစ်ချက်နေရပါโอเคဆောင်းနော်ဟုတ်ပြီပွင့်ငင်ဟုတ်ပြီနော်ဘာကြောင့်ကျွန်တော် live server တောင်းနေဆိုတော့ကျွန်တော်ပြောရမယ်နော်ရေးလည်းပြောပြမှာမြင်တော့ဟုတ်ပြီဒီတိုင်းပြောကောင်းမြင်မှာမဟုတ်ဘူးကဲဟုတ်ပြီကျွန်တော်တို့ဒီထဲမှာဘာမှမရေးရသေးတော့ body ကျွန်တော်တို့ screen ပေါ်မှာမြင်ရမယ့်ဟာအားလုံးဒီ body ထဲမှာရေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ body ကဘာမှမရေးတော့ကျွန်တော်လောဆယ်ဘာမှမရေးထားတဲ့အတွက်ကြောင့်ဒီကောင်ကဘာမှ plain ဖြစ်နေနော်ဘာမှမပေါ့ဟုတ်ပြီကျွန်တော်ကဲ header လေးစာရေးမယ်အဲ့ထဲမှာကျွန်တော်တို့ head ဟုတ်ပြီနော် header ပေါ့နော် h ဆို header ပြောပါ h1 h2 h3 h4 h5 h6 ဆိုမှာ header ရဲ့ header type အမျိုးအစား6ခုရှိပါတယ် h1 အကြီးဆုံးပါနော်ကျွန်တော်ပြမယ် h1 ဟုတ်ပြီ
this is h1 နော် okay ဟုတ်ပြီ control s မှာကျွန်တော် control s ပဲနေရပြီနော်ဟုတ်ပြီနော်ကျွန်တော် control s ဟုတ်ပြီနော်မှာဒီ vs ကမှကျွန်တော် file ကိုမစေတာဘူးဆိုတော့မှာကြည့်သူရဲ့ file နဲ့ဒီနားလေးမှာအဖြူအောင်အပြောက်လေးပေါ်တယ်နော်အဖြူအောင် sub wine လေးပေါ်နေပါတယ်ပြီးရင်ဒီနားလေးမှာလည်းအမှ1ဆိုမှာပေါ့1ဆိုမှာပေါ်တယ်နော် file တစ်ခု file တစ် file ကိုမစေတာဘူးပေါ့မစေတာ file ယူတော့ file တစ် file ရှိပါတယ်မစေတာဘူးမှာ unsave ဆိုမှာ unsave ဟုတ်နော်အမျိုးပေါ်နေမှာဟုတ်ပြီကျွန်တော်မှာ control s ဆေးလိုက်ပါကဲဟုတ်ပြီပြီးရင်ကဲကျွန်တော်ရဲ့ browser သွားမယ်အောင်မှာ this ဟုတ်ပြီနော်ကျွန်တော်ခုန refresh ပြန်မလုပ်လိုက်ဘူးနော်ဘာလို့လဲကျွန်တော် open in browser live server နဲ့ download ဖြစ်တယ်ကျွန်တော်တို့ဒီမှာ live server ကျွန်တော် install တင်ထားဖြစ်တဲ့အတွက်ဒီမှာ control s နဲ့လာတယ်ဟိုမှာ auto refresh လုပ်ပြီးသွားပါကျွန်တော်ပြပါမယ်ကျွန်တော်ကဲမှာကျွန်တော် live server မဟုတ် live server မတုံးနေကျွန်တော်ဒီတိုင်းတော့လုပ်ကြည့်မယ်ဒီမှာကြည့်ဟုတ်နော်ဟုတ်ပြီဟုတ်ပြီကဲမှာနောက်တစ်ခုပြန်ရေးမယ် h2 this is h2 okay ဟုတ်နော်ကဲဟုတ်ပြီနော်ကျွန်တော်မှာစေးလိုက်မယ်နော် control s okay စေးပြီးမှာတွားလိုက်မယ်ဒီမှာကျွန်တော် h1 h2 ဟောနော် this is h1 this is h2 ပေါ်နေအခုတော့ကျွန်တော်ဒီတိုင်း live server မတုံးမဲ့ဒီတိုင်းရိုးပဲ run လိုက်တာဖြစ်လို့ခုနကတော့ကျွန်တော် live server ကိုတုံးထားလည်းမျိုးစေးလိုက်တာနဲ့ဒီ file ကိုစေးလိုက်တာနဲ့ဒီ control s နှိပ်နေတာနဲ့ဒီမှာ live server ကျတော့ control s ဒီ file မှာ live server တုံးထားဆိုကျွန်တော်နည်းနည်းတော့မြန်လာပါတော့ကျွန်တော်ရေးမှာ file မှာကျွန်တော်ကြိုက်တာရေးရွာရှင်ကျွန်တော် control s နှိပ်လိုက်တာနဲ့ဟိုမှာ live server နဲ့ဖွင့်ထားမယ်ဆိုရင်ဒီကောင်က auto refresh လုပ်ပြီးတော့ပါနော်ဟုတ်ပြီကျွန်တော်တို့ဒီကောင်ရောက်ထပ်ပြီးနှိပ်ဆက်မှုတော့ပဲ refresh ဖြစ်သွားပြီနော် auto refresh ဖြစ်သွားပါတယ်ဟုတ်ပြီကျွန်တော်မှာဒီကောင်ကြောင့်ရိုးပဲဖွင့်ထားဖြစ်တယ် live server လည်းမဖွင့်ထားဖြစ်တဲ့အတွက်မဖွင့်အောင်နော်ရိုးပဲကျွန်တော်တို့ file ကို run လိုက်တာဖြစ်တဲ့ကျွန်တော်ဒီကောင် refresh ပြန်လုပ်ပြရပါတယ် reload ပေါ့နော်ကဲအမြင်လုပ်ပြရတာဒါ live server ရဲ့အသုံးပြုခြင်းအားသာချက်ပေါ့နော်ပြန်ပြီး reload ပြန်လုပ်နေစရာအကြောင်းမရှိပါဘူးဒါ control s နဲ့လည်းဒီမှာ auto reload လုပ်ပြီးသားပါဟိုဒါကျွန်တော် live server အသုံးပြုခြင်းဖြစ်ပါတယ်ဟုတ်ပြီကဲနောက်ပြီးကျွန်တော်ပြမယ်မြင်တော့ကဲမှာ live server ဘောတုံးလဲဆိုတာတချို့လည်းမသိပါဘူးရေးရပိုက်တော့ပွင့်လာဟုတ်ပြီမှာ live server တော့ကျွန်တော် h3 โอเคမှာပြမယ်နော်ကျွန်တော်မြင်တော့ပြမယ်this is h3 ဟုတ်နော်ကြည့်ကဲနော် this is a1 this is a2 ပဲရှိတယ်နော်ဟုတ်ပြီကျွန်တော်မှာမစေးရတယ်နော်မစေးရတယ်ဟုတ်ပြီကျွန်တော်စေးလိုက်မယ်ဒီကောင် control s မှာပေါ်ခဲ့နော် control နဲ့ဒီမှာ auto ချက်ချင်းပေါ်လာနော်ဘာမှလုပ်ဆက်မလို့ဟုတ်ပြီနော်ဒါ live server တုံးပြရခြင်းအားတာချက်ပေါ့နော်ဟုတ်ပြီ a4 this a4 a5 okay this is a5 a6 this is all we control s ဟုတ်ပြီပြင်ကြည့်လိုက်အောင်ဟုတ်ပြီနော် h1 h2 h3 h4 h5 h6 ဟုတ်ပြီနော် h1 အကြီးဆုံးဖြစ်ပြီးမှ h2 ကအသေးဆုံးဖြစ်ပါ h3 sorry h1 အကြီးဆုံးဖြစ်ပြီးမှ h6 ကအသေးဆုံးဖြစ်ပါတယ်ဒါ h1 header လေးပေါ့နော်ဒီကောင်လေးကျွန်တော်တို့ကအမှန်အတုံးဝင်ပါတယ်ဒီကောင်ကလုံးဝတုံးရမှာပါပြီးကျွန်တော်တို့ပြန်ပြောရမှာtitle ပါ title မှာကျွန်တော် document လို့ပေးတာเนาะဒီ title ကဘာပြောလဲဆိုတော့ကျွန်တော်တို့မှာ browser ရဲ့ဒီ head မှာเนาะ header မှာပုံနေရမှာဒီမှာ document ဒီရဲ့နာမည်ပြောပါဒီမှာဆိုရင်ပါ vs code လို့မှာเนาะဒီမှာဆိုရင် vs code လို့ပုံနေเนาะဒီကောင်လေး title ထဲမှာထည့်ရေးထားပါကျွန်တော်ပြန်ပြောင်းပါမယ် document နေရာမှာကျွန်တော်intro လို့ရေးရမှာဒီအောင် intro okay control s ဟုတ်ပြီเนาะပြောင်းလိုက်ပါ intro ဆိုတော့ပြောင်းလိုက်เนาะ intro ဖြစ်တာဟုတ်ပြီဟုတ်နော် intro ဟုတ်ပြီနော်အဲ့ title ထဲမှာကျွန်တော်ဒီပုံမဲ့ဆိုတာ title ထဲမှာထည့်ရေးပါတယ် okay ပြီးပြီနောက်တစ်ခုဟုတ်ပြီကျွန်တော်အခု paragraph ရေးပြမယ် paragraph p ဆိုတော့ p ဆိုရဲ element ကဘာပြောဆို paragraph ကိုပြောတာပါဟုတ်ပြီကျွန်တော် paragraph ထဲမှာကျွန်တော် file ရေးရတယ်ဥပမာကျွန်တော်ရေးတဲ့စာ